Nyama platform ရဲ့ YouTube channel ကို subscribe အပင်းနေကြတဲ့ပရိသတ်တွေအားလုံးပဲမင်္ဂလာပါရှင်။ 2083 လေးအစီအစဉ်ကနေပြန်လည်ကြိုဆိုလိုက်ပါတယ်။ဒီတစ်ပတ်မှာပရိသတ်တွေကိုတင်ဆက်ပေးဖို့ရွေးချယ်ထားတဲ့အကြောင်းလေးကတော့လက်တလောမှာခန္ဓာကိုယ်နဲ့ပတ်သက်ပြီးရှင်းပြလုပ်ခဲ့နေရတဲ့အမျိုးသမီးအနှစ်ပညာရှင်တွေရဲ့အကြောင်းကိုစုစည်းတင်ဆက်ပေးသွားမှာဖြစ်ပါတယ်။ ဒီအကြောင်းအရာလေးကိုစိတ်ဝင်စားတဲ့ဆိုရင်တော့ဗီဒီယိုလေးကိုဆက်လက်ကြည့်ရှုဖို့တိုက်တွန်းလိုက်ပါတယ်။အစီအစဉ်လေးကိုမစခင်မှာမြတ်မပလက်ဖောင်းရဲ့ YouTube channel ကို subscribe လုပ်ပေးထားပါဦး။ဗီဒီယိုအသစ်တင်တိုင်းမှာလည်းနောက်မကျစေဖို့ညာဘက်နောက်ဆုံးကအခန်းလောင်းလေးကိုနှိပ်ထားပေးပါရှင်။အနှစ်ပညာလောကရဲမှာအမျိုးသမီးအနှစ်ပညာရှင်တော်တော်များများကတော့ခန္ဓာကိုယ်နဲ့ပတ်သက်တဲ့အကြောင်းအရာတွေကို
အမှုပညာရှင်အချင်းချင်းကလည်းပြုလုပ်လေရှိပါတယ်။တခြားနိုင်ငံတွေမှာတော့ဒီလို body shame နဲ့ပတ်သက်လာရင်ကိုယ့်ကိုယ်ကိုအဆုံးစင်ရင်တဲ့အထိဖြစ်တတ်ကြပါတယ်။အခုလက်တော်မှာတော့ခန္ဓာကိုယ်နဲ့ပတ်သက်ပြီးလှောင်ပြောင်ဝေဖန်မှုကိုခံနေရတဲ့အမျိုးသမီးအမှုပညာရှင်တုံးဦးရှိပါတယ်။အဆိုရောမယ်ရီအဆိုရောမယ်ရီကတော့အမျိုးသားပရိသတ်တွေရဲ့အသည်းဆွဲအဆိုရောမလေးဖြစ်ပါတယ်။ခန္ဓာကိုယ်တွယ်တွယ်လေးနဲ့အချစ်စရာကောင်းပြီးအတန်လေးကလည်းတကယ်ကိုဆွဲဆောင်မှုအပြည့်ရှိတဲ့အဆိုရောမလေးတူပါ။သူလေးကတော့ခန္ဓာကိုယ်နဲ့ပတ်သက်ပြီးလက်တော်မှာအမျိုးသားပရိသတ်တွေရဲ့ဝေဖန်လှောင်ပြောင်မှုကိုခံနေရတာဖြစ်ပါတယ်။ဒီအကြောင်းအရာလေးနဲ့ပတ်သက်ပြီးသူမကိုရိုင်းလည်းဒီလိုဝေဖန်တာမျိုးကိုလုံးဝလက်မခံနိုင်ကြောင်းတရားဝင်အသိပေးရေးသားခဲ့ပါသေးတယ်။အဆိုရောမယ်ရီအနေနဲ့ဂီတအနုပညာလောကရဲကိုစတင်ဝင်ရောက်လာခဲ့ကသူမရဲ့အတန်ပါဝါနဲ့ပတ်သက်ပြီးတော့ဝေဖန်ခဲ့ကြပါသေးတယ်။ဝေဖန်မှုတွေဇက်တိုက်ကြုံတွေ့ပေမဲ့မယ်ရီကဘယ်လိုတုံ့ပြန်မှုမျိုးကိုမှပြုလုပ်ခဲ့ခြင်းမရှိပါဘူး။အခုဝေဖန်တာကလက်ရှိကိုယ့်ရဲ့ပိုင်ဆိုင်တဲ့ခန္ဓာကိုယ်နဲ့ပတ်သက်ပြီးပြင်းထန်တဲ့ဝေဖန်မှုကြောင့်ပြန်လည်တုံ့ပြန်ပုံရပါတယ်။ပရိသတ်တွေအပြင်အနုပညာအတိုင်းဝိုင်းကပါဝေဖန်ကြလို့စိတ်မကောင်းဖြစ်နေကြတာလည်းဖြစ်ပါတယ်။ဒီလိုဝေဖန်တဲ့သူတွေကိုတော့လက်ရှိမှာအရှင်ယူဖို့မရှိသေးဘူးလို့မယ်ရီကဆုံးဖြတ်ထားတာဖြစ်ပါတယ်။ဆန်ရီမိုးမြင့်အနုပညာလောကထဲမှာတရုတ်ဆောင်ဆန်ရီမိုးမြင့်ကတော့လက်ရှိမှာဘော်ရီခမိုင်မိုင်နဲ့အယုံမာလေးတရုတ်လိုလှပကြောရှင်းနေတာဖြစ်ပါတယ်။သူမကတော့တရုတ်ဆောင်လေးကောင်းတယ်လို့ချစ်စရာကောင်းတဲ့အတွက်ပရိသတ်တွေအားပေးမှုရရှိထားတဲ့တရုတ်ဆောင်တဦးဆိုရင်လည်းမမှားပါဘူး။အနုပညာလောကရဲကိုသူမစတင်ဝေရောက်လာတဲ့အချိန်တုန်းကဘဝပြပြလေးနဲ့ပါအဲ့ဒီအချိန်တုန်းကဆန်ရီမိုးမြင့်အနေနဲ့ဘော်ရီရှိမင်းနဲ့ပတ်သက်ပြီးအပြင်းအထန်အလူအလဲကိုခံခဲ့ရတာဖြစ်ပါတယ်။နောက်ပိုင်းမှာတော့ဝေဖန်မှုဒဏ်တွေကိုမခံခြင်းစိတ်နဲ့ခန္ဓာကိုယ်ပြောင်းလဲဖို့အတွက်အစာအစာရီလျှော့ဂျင်ကိုပြင်းပြထန်ထန်ကစားပြီးဝိတ်တွေလျှော့ခဲ့တာဖြစ်ပါတယ်။သူမခဏတာအနုပညာလောကရဲကပျောက်သွားပြီးပြန်ဝင်လာတဲ့အခါမှာတော့ပရိသတ်တွေကဟာကနဲ့ဟင်ကနဲ့နဲ့အန်အော်ဖြစ်ခဲ့ကြတာပါ။အရန်ကိုမိုက်သွားတဲ့ခန္ဓာကိုအပြောင်းအလဲကိုလုံနိုင်ခဲ့တဲ့သူမကိုအားလုံးကချီးကျူးခဲ့ကြတာပါအမိုက်စားခန္ဓာကိုယ်ကိုပြောင်းလဲနိုင်ခဲ့တာတော့မှဝေဖန်မှုတွေကလက်ရှိအချိန်ထိကိုရှိနေသေးပါမကြခင်ကမှသူမရဲ့အကောင့်ထဲကပရိသတ်အမျိုးသမီးတဦးကခန္ဓာကိုယ်နဲ့ပတ်သက်တဲ့ဝေဖန်မှုတစ်ခုကိုပြုလုပ်ခဲ့တာပါအဲ့ဒါနဲ့ပတ်သက်ပြီးဆန်ရီမိုးမြင့်ကသူမရဲ့ Facebook စာမျက်နှာချက်မှာတုံ့ပြန်ရေးသားခဲ့ပေမဲ့တညာပဲထားပြီး post ကိုဖြတ်လိုက်ပါတယ်နောက်ပိုင်းဘာမှတုံ့ပြန်ခြင်းမပြုတော့ပါဘူးမိဘကြီးမိဘကြီးကတော့အနုပညာလောကထဲမှာဇက်ဖို့တရုတ်ဆောင်တဦးဖြစ်ပါတယ်။သူမကတော့ပြပြဝဝလေးနဲ့အရန်ကိုချစ်ဖို့ကောင်းတဲ့အနုပညာရှင်တဦးပါ။သူမကခန္ဓာကိုယ်နဲ့ပတ်သက်ပြီးတော့အမြဲလိုလိုကိုရှေးမင်းလောက်ကြာခံနေရတာဖြစ်ပါတယ်။သူမရဲ့ထွားကြိုက်တဲ့ခန္ဓာကိုယ်ကိုအမျိုးသားပရိသတ်ရောအမျိုးသမီးပရိသတ်တွေကပါပြင်းပြင်းထန်ထန်ကိုဝေဖန်ခဲ့ကြတာပါ။သူမအနေနဲ့ဒီအကြောင်းအရာနဲ့ပတ်သက်ပြီးအမြဲတမ်းကောင်းကောင်းမွန်မွန်နဲ့ပဲတုံ့ပြန်ဖြေရှင်းတတ်တဲ့အနုပညာရှင်တဦးအဖြစ်လည်းထင်ရှားပါတယ်။သူမကတော့အနုပညာလောကထဲမှာဗီလိန်ဇက်ကောင်တွေကိုပိုင်နိုင်စွာသေုပ်ဆောင်နိုင်တဲ့အနုပညာရှင်တဦးပါခန္ဓာကိုယ်နဲ့ပတ်သက်တဲ့ဝေဖန်မှုကတော့လက်ရှိအချိန်ထိကိုရှိနေသေးပါခန္ဓာကိုယ်ထွားကြိုက်တဲ့အမျိုးဖြစ်လို့ဝါတာဖြစ်တယ်လို့ဖြေရှင်းပေမဲ့လည်းသိလက်ခံခြင်းမရှိတော့နောက်ပိုင်းမှာတော့တုံ့ပြန်ဖြေရှင်းမှုတွေမပြုလုပ်တော့တာကိုလည်းတွေ့ရပါတယ်ယခုနောက်ပိုင်းအလားတပုံတွေရိုက်ကူးကအွန်လိုင်းဆာမျက်နှာမှာတင်တဲ့အခါထက်ပြီး body shame လောက်တာခံရလို့ဝတ်တုံမာကြီးလိုလာမစီပဲမွေးတဲ့ကိုကိုရီကခေါ်ကြတယ်လို့ဆိုကတပုံတချို့နဲ့ချစ်စရာကောင်းအောင်တုံ့ပြန်ပြောဆိုထားပါသေးတယ်။အမျိုးသားဖြစ်စေအမျိုးသမီးဖြစ်စေ body shaming လုပ်ခံရတာကိုဘယ်သူမှသဘောမကျပါဘူး။ကိုယ့်ရဲ့စကားတခွန်းကြောင့်တစ်ဖက်လူဘယ်လိုခံစားသွားရလဲဆိုတာကိုကိုချင်းစာတတ်ဖို့လိုပါတယ်။ကဲအခုတင်ဆက်ပေးခဲ့တဲ့အကြောင်းအရာလေးကို7843ပြည်သက်တွေသဘောကျရဲ့လား။ဗီဒီယိုလေးကိုအဆုံးထိကြည့်ရှုပေးလို့လည်းပြည်သက်တယောက်ချင်းစီကိုကျေးဇူးတင်ပါတယ်။နောက်တစ်ပတ်မှာလည်းဘေးအနုပညာရှင်တွေရဲ့ဘလို့အကြောင်းအရာမျိုးတွေကိုစိတ်ဝင်စားစရာကောင်းအောင်ရှာဖွေတိဆက်ပေးသွားမလဲဆိုတာကိုလည်းစောင့်မျှော်အားပေးကြပါဦး။
်